ဆာလံကျမ်းခန်းကြီး132အငယ်1မှ6အိုးထာဝရဘုရားဒါဝိမင်းကို၎င်းသူခံရသမျှသောဆင်းရဲခြင်းကို၎င်းအောင်းမေ့တော်မူပါထိုမင်းကယာကုပ်အမျိုးကိုးကွယ်သောတကူးရှင်ထာဝရဘုရားခြင်းကိုတော်မူရာအရက်ကိုအကျွန်ုပ်သည်မတွေ့မီတိုင်အောင်ကိုနေရာအိမ်တို့မဝင်ကိုအိယာဘော်တို့မတည့်ကိုမျက်စိအိယာမီအခွင့်မြခံမိယမီအခွင့်ကိုမပေးပါဟုယာကုပ်အမျိုးကိုးကွယ်သောတကူးရှင်သာရဖျားထံကျိန်ဆို၍ဒိဋ္ဌံပြု၏တဲတော်သည်အေဖရင်ပြည်မှရှိကြောင်းကိုငါတို့သည်ကြားရကြပြီယာရင်တော၌တွေ့ကြပြီအငယ်ခုနှစ်မှ30ဘုံဗိမာန်တော်သို့ဝင်၍ခြေတော်တင်ရာခုံအောက်၌ပြတ်ဝုကိုးကွယ်ကြကုန်အံအိုးသာရဖျားကျိန်ဝတ်တော်မူရာသို့ဘုံတော်နှင့်ရှင်သောဓမ္မတစ်တာနှင့်တကားတက်တော်မူပါကိုတော်ဤယေပရောဟိတ်တို့သည်ဖြောင့်မတ်ခြင်းတစားကိုဆင်၍ကိုတော်ဤတန်ရှင်းသူတို့သည်ရွှင်လန်းစွာတည်ခြင်းဆိုကြပါစေသောကိုတော်ဤကျွန်ဒါဝိမင်း၏မျက်နှာကိုထောက်သဖြင့်ကိုတော်ထံ၌ဘိတ်သိက်ခံတော်သူကိုညင်းပယ်တော်မူပါနှင့်အငယ်7မှ18ဒါဝရဖျားသည်ဒါဝိအားဒိတ်ထံကျင်းစုခြင်းကိုပြု၍တစ္ဆံဖြစ်တော်မမူသောစကားဟုမူကားတင်းဤအမျိုးအနွယ်ကိုတင်းဤပလင်ပေါ်မှငါတင်မီတင်းဤသားတို့သည်ငါပရိညင်တရားကို၎င်းငါတွင်တင်သောတက်တည်ခံချက်ကို၎င်းဆောက်လျှောက်လျင်သူတို့ဤသားများသည်လည်းတင်းဤပလင်ပေါ်မှအစဉ်အမြဲထိုင်ရကြလိမ့်မည်ဟုဗျာဒိတ်ထားတော်မူပြီးထာဝရဘုရားသည်ဇီးအုံမြို့ကိုရွေးကောက်၍အမြဲနေတော်မူရာဘို့အလိုတော်ရှိသည့်အရာမှာဤမျိုးကငါအစဉ်မြဲကျင်းကိုရာမျိုးသည်ငါအလိုရှိသည့်ဖြစ်၍ဤမျိုး၌ငါနေမည်တင်းဤအစာဟာရကိုအထူးသဖြင့်ကောင်းချီးပေးမည်သူ၌ဆင်းရဲသားတို့ကိုဝတ်စွာကျွေးမည်သူ၏ယေပရောဟိတ်တို့ကိုကယ်တင်ခြင်းတစားကိုစင်စေသည်ဖြင့်သူ၌တန်ရှင်းသူတို့သည်ရွှင်လန်းသောတည်ခြင်းကိုရွှင်လန်းစွာဆိုရကြလိမ့်မည်သူမျိုး၌ဒါဝိဒ်၏ဥဂျိုကိုငါပေါက်စေမည်ငါထံ၌ဘိသိက်ခံသောသူဖို့မိခွက်ကိုငါပြင်ဆင်ပြီးထိုအရှင်ဤရန်သူများကိုရှက်ကြောက်ခြင်းနှင့်ငါဖုံးလွှမ်းမည်သူ၏ဥယျာတရဖူသည်ဘုံပွင့်လျက်ရှိလိမ့်မည်ဟုဗျာဒိတ်တော်ရှိ၏ဆလာ